လွတ်ချက်ပညာရေးစနစ်နဲ့ပတ်သက်ပြီးပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်က2018ခုနှစ်မှာပညာရေးမူဝါဒပြောင်းလဲဖို့အစိုးရနဲ့လွှတ်တော်ကိုအကြံပြုစာတမ်းတွေပေးပို့ခဲ့ပါတယ်။အဲဒီလိုအလွတ်ချက်ပညာရေးစနစ်ကလူငယ်တွေအတွက်တီထွင်ကြံစည်မှုလည်းမရှိဝေဖန်သုံးသပ်မှုလည်းမလုပ်နိုင်တဲ့အတွက်လူငယ်အများစုရီမန်းကျက်ပျောက်နေတယ်လို့လူငယ်စာရေးဆရာဒေါက်တာဖြိုးတီဟာကပြောပါတယ်။အဲ့တော့ဒီနေ့ဒီကနေ့မှာဘာဖြစ်တာကြုံနေလဲကျွန်တော်မေးလိုက်လို့ရှိရင်အများစုကြားရတဲ့ပြဿနာတစ်ခုကဘာဖြစ်ချင်တာသိဖို့ passion ပေါ့။အဲ့ဒီနေ့က passion ကတော့ဒီလိုဖြစ်ဖြစ်ပဲပြောလာတယ်။အဲ့ဒါလိုအပ်တဲ့ဟို passion equation ဆိုပြီးဆရာပြောလာတဲ့ IQ equation အ passion equation ဆိုတာလောက်ထွက်ပြီးတော့တောင်းလာကြတဲ့အချိန်မှာကျွန်တော်တို့ဆရာဒီကနေ့ကဘာဖြစ်ချင်ဖြစ်ချင်တာသိဖို့ဘာလို့ဒီစမ်းမသိရလဲဆိုတော့အကြောင်းရင်းနေရှိတယ်။ဟိုကျွန်တော်ရဲ့ပညာရေးစနစ်ကဟိုစာချက်ပုံပဲပုံအပ်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီဘာဖြစ်ချင်ဖြစ်ချင်မသိဘူးစာချက်ရေးလိုက်ပြီးပြည်ပြင်းချင်းရတာပေါ့။အဲ့ကျွန်တော်တို့ကိုယ်တိုင်လည်းဒီပညာရေးစနစ်ရဲ့ထုတ်ပုံတွေပါပဲ။အဲ့တော့ဘာဖြစ်ချင်လို့ဖြစ်ချင်မသိဘူးဆိုတော့အချိန်ရည်ပြတ်ကိုကျွန်တော်ပြောပြတတ်ခဲ့ရတယ်။အဲ့ဒီဘာကိုယ်တိုင်ဒီလိုပဲစာချက်ပုံထောင်းပေးတယ်ခလေးကဘာဝါဒနာပါလဲ။ပညာမှာတော့ passion ရှိတယ်ဆိုတော့သူဖြစ်လူငယ်တွေဆိုမသိချောင်းပေါ့နော်။အဲ့ဒါကြောင့်လူငယ်တွေကိုနိုင်ငံတကာနဲ့ဂျင်ပေါင်းတန်းနိုင်အောင်ပဝင့်ကျင်ကောင်းတစ်ခုဖန်တီးပေးဖို့လိုအပ်နေတာဖြစ်ပြီးအစိုးရအနေနဲ့လည်းကူညီပေးဖို့လိုအပ်နေတာပါအခုလက်ရှိမှာဘွဲရလူငယ်အများစုဟာကိုယ်ပိုင်တွေးခေါ်ဖန်တီးနိုင်မှုအားနည်းနေတာကြောင့်လုပ်ငန်းခွင်အတွင်းအကောင်းဆုံးစွမ်းရည်တွေနဲ့လှုပ်ဆောင်နိုင်မှုမရှိဘူးလို့လည်းပြောပါတယ်ဟိုအသက်ရွယ်တစ်ခုရောက်လာပြီဘွဲတစ်ခုရောက်လာလုပ်ငန်းကိုဝင်ပြီဆိုလဲဟို professional ပြီးသားဝင်ခဲ့တယ်ဒီနေရာမှာလည်းကျွန်တော်တို့ကိုယ်တိုင်အားနည်းချက်တွေရှိတယ်ကျွန်တော်ပဝင့်ကျင်စနစ်ရဲ့အနေအထားလည်းအားရှိတယ်ပေါ့နော်ဟိုတခြားဟို professional ဆိုတော့လည်းပြောရရင်ကျွန်တော်တို့ကိုယ့်လူကိုအကောင်းဆုံးပြောင်းလို့ဆိုင်စားဆိုဆိုင်ရဲ့လို့တော့ဘာသာကချွန်းရမှာပေါ့။အစလို့ဆိုဆိုတော့လို့ဘာသာကချွန်းရမှာဆိုတော့လည်းဘယ်လိုဘာသာကချွန်းချင်လို့ဆိုတော့ဘာလို့လဲဆိုတော့ကိုယ့်လူကိုဖျက်ဖျက်တတ်တယ်လို့လည်းပြောတယ်။ဘာလို့လူကိုဖျက်ဖျက်တတ်တယ်လို့လည်းပြောဆိုတာကျွန်တော်တို့ခိုက်ထိုက်တဲ့ခံစားခွင့်လာစားအဆင်ရမှာပေါ့။ဘယ်ဟာလဲခံစားကျွန်တော်ဘယ်လိုမှဆက်ပြေမြန်မာနိုင်ငံမှာလွတ်ချက်ပညာရေးစနစ်ကိုပြောင်းလဲပြီးကိုယ်ပိုင်အတွေ့အခေါ်နဲ့လေ့လာသင်ယူတဲ့စနစ်မျိုးပြုစုပြောင်းထောင်ရမယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကအောက်လ17ရက်နေ့လူငယ်ဘတ်စုံဖွံ့ဖြိုးရေးပွဲတော်မှာပြောကြားထားပါတယ်ခင်ဗျာ။